အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြပေးမယ့်သင်ခန်းစာကတော့ Microsoft Office Excel ထဲမှာရှိတဲ့ Data Visualization အကြောင်းပဲဖြစ်ပါတယ်အဲ့ဒီ Data Visualization ရှင်းတဲ့မှာကျွန်တော်ကဒီ Microsoft Office Excel ထဲမှာရှိတဲ့ Data Visualization ကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်အဲ့ဒီ Data Visualization ထဲမှာကျွန်တော်ကဒီ presentation တက်မှာကျွန်တော်က day ဆိုတဲ့အကြောင်းကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်ဒီ data တက်ကဒီ data တက်က data validation အဲ့ဒီ data validation တက်မှာကျွန်တော်ကဒီ day အကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်ဒီ day ဆိုတာဘယ်နေရာမှာသုံးမလဲဆိုလို့ရှိရင်တော့ကျွန်တော်ဒီ computer လေးတွေ network နဲ့ချိန်ပြီးတော့ server နဲ့ချိန်ပြီးတော့ data လေးတွေကိုထည့်တဲ့ချိန်မှာဆိုလို့ရှိရင်သူပြင်ပါတယ်မိမိ computer နဲ့ရော server မှာရှိတဲ့ Microsoft Office data Microsoft Office Excel file ကို data တွေကို copy တော့ထည့်ရတဲ့ဟာပဲဖြစ်ပါတယ်မိမိ computer ထဲကနေပြီးတော့ဒီ server မှာတင်ထားတဲ့ဒီ Microsoft Office Excel file ထဲမှာ data လေးတွေကိုထည့်ရမှာဖြစ်ပါတယ်ဘယ်လိုထည့်ရမလဲဆိုရင်တော့ကိုယ့်ရဲ့လုပ်ငန်းမှာ schedule နေတဲ့တာမန်တဲ့ daily တွေဒါမှမဟုတ်ရင်ကျွန်တော်က weekly အနေနဲ့တာမန်ချင်တာလား by weekly အနေနဲ့တာမန်ချင်တာလား monthly အနေနဲ့တာမန်ချင်တာလားအဲ့ဒီလိုမျိုး detail တွေကိုထည့်ရတဲ့အချိန်ဒီမှာဆိုလို့ရှိရင်ကျွန်တော် inventory တွေထည့်တာဖြစ် report ထည့်တာပဲဖြစ်ဖြစ်အဲ့ဒီအချိန်ဒီမှာဆိုလို့ရှိရင် server မှာရှိတဲ့ detail တွေကိုလေ့ချင်ပြီးတော့ဒီ file လေးကိုသုတ်ပြရမှာဖြစ်ပါတယ်ဒီလိုမျိုး daily နဲ့ schedule တွေနဲ့ထည့်လိုက်ခြင်းဖြင့် schedule တာမန်တဲ့ data ကျော်သွားပြီဆိုလို့ရှိရင်ဒီ data လေးကိုထည့်ခွင့်မရပါဘူးဒီမိမိတာမန်တဲ့ dataရှေ့ကျူတာမနာဒေကျော်သွားဆိုရင်ဒီတွေကိုရက်ထွက်ခဲ့ပြမပြုတော့ပါဘူးအဲ့ဒီမျိုးချိန်မှာဆိုလို့ရှိရင်တော့ network နဲ့ချိန်ပြီးတော့ server တစ်ခုမှာ data တွေကိုလေ့ချိန်ပြီးတော့သုတ်ပြတဲ့ချိန်မှာဆိုလို့ရှိရင်ဒီ data ကရန်ကိုသုတ်ဝင်တော့ပဲဖြစ်ပါတယ်ဒါဆိုရှင်ဒီသင်ခန်းစာလေးကိုကျွန်တော် selection ပြပေးသွားမှာဖြစ်ပါတယ်ဒါဆိုရှင်ကျွန်တော်ပထမဆုံးအဲ့ဘာလို့ဆိုကျွန်တော်ကဒီ date တကူကိုကျွန်တော်သတ်မှတ်မှာဖြစ်ပါတယ်ဘောပေါ်တော့ကျွန်တော်ဒီမှာ sdar.sdar.date ရကျွန်တော်က endn date ရဆိုတဲ့ date တကူရေးလိုက်ပါဖြစ်ပါတယ် star တွေကို control နဲ့ semicolon နဲ့ရေးလိုက်မှာဖြစ်ပါတယ် end date ကိုတော့ကျွန်တော်တို့ကဒီမိမိတာမန်ရတဲ့ကျွန်တော်ကတစ်ပတ်တစ်ခါဒိတ်နေနဲ့တာမန်ချင်တယ်ဆိုလို့ရှိရင်တော့equal sign နဲ့ပြီးတော့ဒီကနေပြီးတော့အပေါင်း9ဆိုကျွန်တော်ထပ်လိုက်ပါပြီဒါဆိုရှင်ကျွန်တော်တို့ကမိမိတာမန်ရတဲ့ဒိတ်ကို9ရဲ့ dot in ရက်ထက်ခွဲပြူမဲ့ data လေး interpretation ကြောင့်ကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်ဒါဆိုရှင်ကျွန်တော်တို့ data validation ထမ်းမဲ့ area ကိုပထမဆုံး select မှတ်လိုက်ပါပြီးတော့ဆိုရင်တော့ကျွန်တော်ပြီးတော့ဆိုရင်တော့data set ဒီပထမဆုံး data validation ထည့်ခြင်း area ကို select မှတ်လိုက်ပါဒီ data တဲ့က data validationဒီ data validation ကိုကျွန်တော်ဒီမှာဒီ error ဆိုတဲ့ any value ထဲမှာကျွန်တော်တို့အတေယူလိုက်ပါ between ဆိုတဲ့ဟာမိမိတာမန်ထားတဲ့ဒေနကူကြောင့် yet ပြူမဲ့တန်ဖိုးပဲဖြစ်ပါတယ် not equal ဆိုတာမိမိတာမန်ထားတဲ့ဒေနကူကြောင့်ကလွယ်ပြီးတော့တခြား date တန်ဖိုးလေးကို yet ပြူတဲ့ဟာဖြစ်ပါတယ် equal ဆိုတာမိမိတာမန်ထားတဲ့ date နဲ့တူညီတဲ့ date ဒါကိုသာ yet ပြူတဲ့ဟာဖြစ်ပါတယ် not between ဆိုတာကမိမိတာမန်ထားတဲ့ data ကျော်ပြီးတော့ data လေးတွေကိုရက်ထွက်ပြီးမပြည့်တော့ပါဘူး greater than ဆိုတာကမိမိတာမန်ထားတဲ့ data ကျော်ပြီးတော့ရက်ထွက်ပြီးပြည့်တဲ့ data ပဲဖြစ်ပါတယ် less than ဆိုတာမိမိတာမန်ထားတဲ့ data ငယ်တဲ့ data တွေကိုရက်ထွက်ပြီးပြည့်တဲ့ဟာပဲဖြစ်ပါတယ် greater than equal to ဆိုတော့မိမိတာမန်ထား data နဲ့ညီတဲ့ဟာသမို့ကြည့်တဲ့တန်ဖိုးလေးတွေကိုရက်ထွက်ပြီးပြည့်တဲ့ဟာပဲဖြစ်ပါတယ် less than ဆိုတော့ equal to ဆိုတာမိမိတာမန်ထား data ငယ်တဲ့ဟာသမို့ညီတဲ့တန်ဖိုးလေးတွေကိုရက်ထွက်ပြီးပြည့်တဲ့ဟာပဲဖြစ်ပါတယ်ဒီထက်မှကျွန်တော်တို့ကကျွန်တော် between ဆိုတဲ့ date ကိုထပ်ပေးရမှာဖြစ်ပါတယ်ဒီ date ကိုကျွန်တော်တို့ဒီကောင်းလေးကိုမှတစ်ချက်ကလစ်လိုက်ပါ
တစ်ချက်လေးပြီးတော့ကျွန်တော်ကဒီမှာ start date ကိုအရင်ထည့်လိုက်ပါမယ်25ရက်နေ့ခုနှစ်လပိုင်း2020လို့ကျွန်တော်ပထမဆုံးထည့်လိုက်မှာဖြစ်ပါတယ်အခုလိုမျိုးကျွန်တော်ကအချိန်မှာရက်ထည့်တယ်အလယ်မှာခုလာထည့်ပါတယ်နောက်ဆုံးမှာခုနှစ်ထည့်ပါတယ်ဒီမီမီယာဒီ date format ကိုအမှန်တရားရမှာဖြစ်ပါတယ်ဘာဖြစ်လို့ဆိုရင်ဒီ date ရဲ့ system date ပေါ်မှာ date format ကိုမိခုပါတယ်တချို့ကျွန်တော်ရဲ့ computer system date ကဒီ computer system date ကလာရဲ့ခုနှစ်နေနဲ့တည်တဲ့ဟာဖြစ်ပါတယ်လာရဲ့sorry ကျွန်တော်ရဲ့လာခုနှစ်နေနဲ့အမှန်တရားပဲဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော် keyboard မှာ control ရဲ့ semicolon နဲ့ကြီးလိုက်မှဆိုရင်ကျွန်တော် computer system date ရဲ့ formula ဘယ်လိုဖော်ပြပေးတဲ့ဆိုတာကြည့်ကြရအောင်เนาะဒါဆိုရင် keyboard မှာ control ရဲ့ semicolon လေးကိုနှိပ်လိုက်ပါဒါဆို control နဲ့ semicolon နှိပ်တဲ့အချိန်မှာအရှိမရဲ့နေနဲ့ဖော်ပြပြီးတော့အလယ်မှာလာနေတာဖော်ပြပြီးတော့နောက်မှာခုနှစ်နေတာဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်ဒါဆိုရှင်တော့ကျွန်တော်ဒီခုသုံးနေတဲ့ဒီ computer system ရဲ့ date format ကတော့လာရက်ခုနှစ်ပဲဖြစ်ပါတယ်ရက်လာခုနှစ်ပဲဖြစ်ပါတယ်တကယ်လို့များကျွန်တော်မိမိရဲ့ computer ကတကယ်လို့ဒီနေရာမှာရက်လာအန်ဒီမှာရက်လာခုနှစ်နဲ့မဖော်ပြပေးဘဲနဲ့လာအရှိမလာဖြစ်ပြီးတော့အလယ်မှာရဲဖြစ်ပြီးတော့နောက်ဆုံးမှာခုနှစ်ဆိုလို့ရှိရင် edit system date တိုင်းရဲပြရမှာဖြစ်ပါတယ်အခုကျွန်တော်သုတ်ပြီးနေတဲ့ကျွန်တော်ရဲ့ computer ကတော့ရဲလာခုနှစ်နဲ့ဖော်ပြပေးတဲ့အတွက် edit ရဲလာခုနှစ်ပုံစံနဲ့ကျွန်တော်တို့ကရဲထည့်ပေးရမှာဖြစ်ပါတယ် date format မှာပါဆိုလို့ရှိရင်တော့data validity ရှင်းကလက်မခံတော့ပါဘူးဒါဆိုရင်ကျွန်တော်တို့ပထမဆုံး data validity ရှင်းထည့်ချင်တဲ့ area ကိုဆက်လက်မှတ်လိုက်ပါ data နေလဲပါ data validity ရှင်းကိုထပ်နေလိုက်ပါ edit မှာကျွန်တော်တို့က date ကိုရေးလိုက်ပါအဲ့ဒီမှာကျွန်တော် computer ကရဲလာခုနှစ် system date ဖြစ်တဲ့အတွက်ကျွန်တော်ကနှစ်ရက်လောက်ခုနှစ်စင်စံတိတိရိုက်ထည့်ရမှာဖြစ်ပါတယ်25ရက်နေ့ခုနှစ်လပိုင်း2020ဖြစ်ပြီးတော့ဒီအန်ဒေးကတော့ဒီဒါဆိုရှင်တော့ကျွန်တော်25ရက်နေ့sorry ပါတရက်နေ့7လပိုင်း2020ဒီကျွန်တော်တို့ကခွဲပြုံးမှာဆိုရင်တရက်နေ့ရှင်းလာပါနဲ့2020ဒီကို end date ကတရက်နေ့ရှင်းလာပါ2020ပါ start date က25ရက်နေ့ခုနှစ်လပိုင်း2020ပါဒါဆိုရင်ကျွန်တော်တို့ကတပါတော်တင်ရေထုတ်ခွဲပြုံးမှာ daily ပဲဖြစ်ပါတယ်တရက်မိမိသမားတာ date ကြော်သွားပြီဆိုရင်ရေထုတ်ခွဲမပြုံးတော့ပါဘူးဒီ set မှာဒါဆို okay ကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာ25ရက်နေ့ခုနှစ်လပိုင်း2020ကိုရည်တည်ရပါတော့လက်ခံပါတယ်။ဒါဆိုရင်24ရက်နေ့ခုနှစ်လပိုင်း2020ကိုရည်ကြည့်ရပါ။ဒါဆိုရင်လက်မခံတော့ပါဘူး။25ရက်နေ့ရစတဲ့တဲ့ဖြစ်ပါတယ်။ဒါဆိုရင်26ရက်နေ့ခုနှစ်လပိုင်း2020ကိုရည်ထိတ်ကြည့်ရပါဒါဆိုလက်ခံပါတယ်။ဒါဆိုအန်ဒေးကကျွန်တော်တို့ကတရက်နေ့7လပိုင်း2020ဒီရည်ထိတ်ကြည့်ရပါဒါဆိုလက်ခံပါတယ်။ဒါဆို30ရက်နေ့ခုနှစ်လပိုင်း2020ရက်ကြီးလဲပါဒါဆိုလက်ခံပါတယ်ဒါဆိုရှင်2ရက်နေ့7လပိုင်း2020ရက်ကြီးလဲပါဒါဆိုရှင်လက်မခံတော့ပါဘူးကျွန်တော်ကတပါတော်တဲ့9ရက်ဝင်မှု weekly နေတဲ့တမန်တဲ့အတွက်9ရက်ပြီးတော့တဲ့အဒီ9ရက်တော့တင်တာလက်ခံပေးတာဖြစ်ပါတယ်ဒီမှာကျွန်တော်ဒီ Selenium data တွေက DWCD ကြည့်လိုက်ပါဒါ end date ကတည်းနေရှိလာပါ2020ဒီရက်ခွဲရက်ထက်ခွဲပြူတာပါဖြစ်ပါတယ်ကျွန်တော်ဒီ date technique ကိုတော့ဒီနေ့ကျွန်တော်ထပ်ရှင်းပြပေးမှာဖြစ်ပါတယ်ဒါဆိုရင်ဘယ်လိုထည့်လို့ရသေးလဲဆိုရှင်တော့ပေါ့ကျွန်တော်တို့တွေကဒါလေးကိုဒီ column လေးကိုဒီ column လေးဒီနေရာမှာဒီ Selenium မှတ်လိုက်ပါdata holder က data sorry ပါကျွန်တော်က color လေးပုံပေးလိုက်မယ် data tag က data validation ပြီးသွားဆိုရင်ကျွန်တော်တို့ကဒီ list ထဲမှာ list ထည့်လိုက်ပါအဲ့ဒီချိန်မှာကျွန်တော်တို့က date ဒီ data ကိုသမာဓာ date တင်ပါသွားလေးရေးထုတ်ခဲ့ပြီးရမှာဖြစ်ပါတယ်တကယ်လို့များကျွန်တော်တို့တွေကဒီ system date ပေါ်မူခိုးပြီးတော့သူသမာဓာတဲ့ date တော်တင်ရောက်သွားပြီဆိုရှင်တော့ဟုတ်တော့ automatically ရေးတက်ခွင့်မဖြစ်တော့ပါဘူးဒါဆိုရှင်တော့ကျွန်တော်တို့လေအမြဲတမ်းအဲဒါ
အာခုနှစ်ရက်တော်တင်ရရထပ်ခဲ့ပြီးတော့ခုနှစ်ရက်တည်းကျော်သွားပြီဆိုလို့ရှိရင်ရထပ်ခဲ့မရတော့ပါဘူးဒါဆိုလို့ရှိရင်ကွန်ပျူတာကိုအာဆစ်စတမ်တိတ်မိကုန်ပြီးတော့ DWD လေးရှိတယ်မှာအော်တိုမက်တစ်ကလေးအလိုလိုပို့တာကျွန်တော်တို့ကသတ်မှတ်ပေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင် DWD starting ရှိမှာဒီနေမှာ equal to ဆိုရေးပေးရမှာဖြစ်ပါတယ် TOD DAY today ကိုင်းစောက်ကိုင်းပေးဒီနေရာနေစပြီးတော့နောက်လာမယ်အဲအမဘောနော6ရက်ဒီကျွန်တော်တို့ရက်တွေပြုမှာဆိုရင်တော့ equal DOD DODAY today ဒါဆိုရင် plus 6 plus 7ဒါဆိုရင်တော့ကျွန်တော်တို့ကဒီနေရာစပြီးတော့လာမယ့်9ရက်နေ့ဒီကိုရက်တွေကျူပြီးတော့ရက်တွေပြုတော့ပဲဖြစ်ပါတယ်အဲပြီးသွားပြီဆိုရင်ကျွန်တော်တို့က okay ကိုပြေးလိုက်ပါအဲ့တော့ DODAY today sorry ပါဆောင်းတော့ကျွန်တော်တတ်ပုံမှားသွားလို့ပါ DODAY today အဲခွင်းဆောင်ခွင်းပေး today ခွင်းဆောင်ခွင်းပေးရေးလိုက်ပါ today ခွင်းဆောင်ခွင်းပေးရအဲ today ခွင်းဆောင်ခွင်းပေးပြီးတော့အာ plus 7ရေးလိုက်ပါ okay ကိုနည်းလိုက်ပါဒါဆိုရင်ကျွန်တော်ဒီနေ့ yes ရထားပေးရမှာဖြစ်ပါတယ်29 25ရက်နေ့ခုနှစ်လပိုင်း2020ဒါဆိုလက်ခံပါတယ်20အာနေစာချရင်နေ9လပိုင်း2020ဒါလည်းလက်ခံပါတယ်ဒါဆိုရှင်24ရက်နေ9လပိုင်း2020ရတဲ့ကြည့်ပါဒါဆိုလက်ခံမှာခံတော့ပါဦး25ရက်နေရစတာတေးစပြီးတော့အာကျွန်တော်တို့ကဒါဆိုရှင်အန်ဒေးပဲရထည့်ပြီးမှပြပါတဲ့10ရက်နေ10လပိုင်းအာ2020အဲပြီးတော့ဆိုရှင်10ရက်နေ10လပိုင်း2020ပြီးတော့ဆိုရှင်နေနေစီလာပိုင်း2020ရက်ထွေးမိရတော့ပါဘူးဒါဆိုရှင်30ရက်နေ့အင်း9လပိုင်း2020ဒါရက်ထွေးပြုရမှာဖြစ်ပါတယ်ဒီကျွန်တော်ဒီလှုပ်ဆောင်ချက်နဲ့ဒီလှုပ်ဆောင်ချက်နဲ့ကိုယ်ကမတူပါဘူးဒီလှုပ်ဆောင်ချက်ကဒါကျွန်တော်တို့တမ်းမထားတဲ့ data တင်တာရက်ထွေးပြုတာပဲဖြစ်ပါတယ်ဒါကကျွန်တော်တို့တွေကဒီ data တွေကဒါ assistant data နဲ့တာမန်တာပဲဖြစ်ပါတယ်ဒီက automatically validation ပါ AUTO MATICA AUTO MATICARY automatically ပါဒါ automatic system data ပါဒါ assistant data နဲ့ validation လို့လည်းပါဖြစ်အာ automatic system ဒီဒေးပဲဖြစ်ပါတယ်ဒီကောင်းလေးတွေကဒီကောင်းလေးတွေကဒါ manual manu manual ဒေး manu am manual amp ut import ဒေးပဲဖြစ်ပါတယ်ဒါ manual import ပဲဖြစ်ပါတယ်ဒါ system ဒေးကိုပြီးခေါ်ပြီးတော့လုံးလုံးသွားတာဖြစ်ပါတယ်အာဒီတပါတော်တင်တပါကျော်သွားပြီဆိုရှင်တော့ဒီ202 automatic တပါတော်တင်လာရထုတ်ခဲ့ပြီးတော့အာဒီကောင်းလေးတွေကကိုတမန်တာတဲ့ data ရဲ့ဆွဲကျော်သွားဆိုလို့ရှင်ဒီ9ရက်သားရဲ့ခွဲပြီးတော့အကြံတက်ဆက်လေးတွေကိုအာ honest တရင်လေးရှင်းလာပါတဲ့တော့နဲ့ဆက်ပြီးသွားဆိုရှင်ဒီကောင်းလေးတွေအနာတက်ဆက်လေးကိုလိုအပ်ရထုတ်ကမရတော့ပါဘူးအာဒီအရော9ရက်တော်တင်အောင်မရှိတဲ့ data တွေကိုရထည့်ပြီးခွဲပြီးတော့အာ9ရက်အကျော်သွားတာ9ရက်တက်ကျော်သွားတဲ့ data လေးလိုအပ်ရထုတ်ကမရတော့ပါဘူးအာ system date ပုံမှာမိခိုးရလို့လို့တာဖြစ်ပါတယ်အမ်ဒါဒီကောင်လေးကိုကျွန်တော်ဒီကောင်လေးကိုကျွန်တော်ဆက်ပြီးတော့ကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်အမ်ဒါဆိုရင်ဒီကောင်လေးကိုကျွန်တော်ဘယ်လိုနောက်တနေ့တမန်လို့ရသေးတဲ့ဆိုလို့ရှိရင်တော့ကျွန်တော်ဒီကောင်လေးတွေ data validation ကိုအမ်ပြန်တော့ကျွန်တော် data validation တကွတိတာကျွန်တော်ပြပါမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်ဒီကောင်လေးကိုဒီနေရာလေးမှာဆလိုက်မှလိုက်ပါ။အာပြီးရင်ဘုံထဲမှာကျွန်တော်ကလာလေးနဲ့ဒါလေးယူလေးပေါ့မယ်။ပြီးရင်ဆလိုက်မှတော့တဲ့ပြီးတော့ data tag က data validation ကိုပြန်ယူလိုက်ပါ။အဲဒီကမှကျွန်တော်တို့လေကအဲဒီကမှ date ဆိုတဲ့ထက်မှ start date ကိုဒီလိုမျိုးဒ
ဒီမျိုးရွေးတာတော့အန်ဒီကိုဒီလိုမျိုးရွေးတာတော့လုံးဝလိုလိုမရပါဘူးဒီမျိုးလိုတဲ့ဆိုတဲ့ဟာ lower error ဖြစ်တဲ့ဟာဖြစ်ပါတယ်ဒီလိုမျိုးလုံးဝမလိုရပါဘူးဒါဒီလုံးဆောင်ချက်အမှားလာပဲဖြစ်ပါတယ်ဒီမျိုးလိုလိုက်ချက်အပြည့်ကျွန်တော်မှားတဲ့ဟာကိုကျွန်တော်ပြန်ပြမှာဖြစ်ပါတယ်ဒါဆိုရင်အင်းကျွန်တော်က Nissan 5ရင်းနေ9လပိုင်း2020ဒါဆိုရနေပါတယ် Nissan 5နေ9လပိုင်း2020ဒါဆိုရနေတာအဲ့ဒီလိုမျိုးလုံးဝမလိုရပါဘူးဘယ်လိုလုပ်ရမလဲဆိုရင်တော့ကျွန်တော်တို့တွေကဒီမျိုးလုံးဆောင်ချက်အလိုအမှားသွားတာဖြစ်ပါတယ်။ဒါဆိုဘယ်လိုလုပ်ရမလဲဒီဒီကောင်ရဲလို့ရအောင်တဲ့မိမိသမားနဲ့တဲ့ date တင်းကရဲလို့ရအောင်ဘယ်လိုလုပ်ရမလဲဆိုရင်ဒီ starting နဲ့ end ကိုဒီကျွန်တော်တို့ formula တဲ့က name manager ထဲမှာထည့်ပေးရမှာဖြစ်ပါတယ်။ name manager ကိုနေလဲပါ။အာ new ကိုနေလဲပါ။ကျွန်တော်တို့ကဒီမှာဒီနေရာမှာကျွန်တော်က starting ကိုရေးတဲ့မှာ star d star underscore ထည့်ပေးရမှာဖြစ်ပါတယ်။ date dateDA ကျွန်တော် start date ဆိုတဲ့ဟာဒီ space နဲ့မချရပါဘူးဒီနေရာမှာကျွန်တော်တို့ underscore ကိုထည့်ပေးရမှာဖြစ်ပါတယ်ပြီးတော့ဆိုရှင် refund batch pay ဖြစ် refund ဒါလေးကိုနေလိုက်ပါ okay ကိုနေလိုက်ပါနောက်တစ်ခု new ကိုထားနေလိုက်ပါ new data.endn underscore date ရေးပေးရမှာဖြစ်ပါတယ်ကျွန်တော်တို့ space လည်းချလို့မရပါဘူး date လည်းချလို့မရပါဘူး underscore od ဆိုလည်းချလို့ရပါဖြစ်ပါတယ်အဲ့တော့ bus plan ဖြစ်လိုက်ပါ ip end date ကိုရေးလိုက်ပါဒါဆိုရှင်ဒီကျွန်တော်တို့က name manager နဲ့မှာ start date နဲ့ end date ကိုနှင်းထည့်လိုက်ပါပြီနှစ်ခုကိုထည့်လိုက်ပါပြီဒါဆိုရှင်တော့ကျွန်တော်တို့လည်းကဒီကောင်လေးကိုပြန်ပြီးတော့ data validation ပြန်သမားဖြစ်ပါတယ်ဒါဆိုရှင် data area လေးကို select လိုက်ပါအာ data တက်က data validation theme area ကိုအရင် select လိုက်ပါ data menu အောက်မှာ data validation ကိုထားနေလိုက်ပါအဲ့ဒီမှာကျွန်တော်တို့က B1 F1 ဆိုလုံးဝထည့်လို့မရပါဘူးဆက်အတွက်ထည့်လို့မရပါဘူးကျွန်တော်ဘယ်လိုထည့်ရမလဲ name manager မှာထည့်ထားတဲ့ starting နဲ့ ending ဆိုတဲ့အဒီအားလေးကိုဝင်ထည့်ရမှာဖြစ်ပါတယ်ဒါဆိုရှင်အဒီမျိုးဝင်ထည့်မှာဆိုရှင် formula နေလိုက်ပါ USN formula ကိုထားနေလိုက်ပါအဒီတောင်မှာကျွန်တော်က starting ရေးလိုက်ပါဒီမှာ starting ဖြစ်သွားပါပြီဒီမှာ bus pay နဲ့ဖြစ်လိုက်ပါပြီးသွားဆိုရှင်တော့အဲကျွန်တော်တို့လည်းက USN formula ထဲမှာ ending ကိုဒီကထားရေးလိုက်ပါဒါဆိုရှင်ကျွန်တော်တို့မိမိသမားနာတဲ့ starting နဲ့ ending ကြောင့်မှရှိတဲ့တန်ဖိုးလေးကိုသာရက်ထွက်ကိုပြူပြီးတော့ကျန်တဲ့တန်ဖိုးလေးကိုရက်ထွက်ကိုပြူတော့ပါဒါဆိုရင်ဒီနေ့မှရက်ကြည့်ပါမယ်အာဗနေဒီလက်ခံနဲ့ဆိုရှင်တော့25ရက်နေ့9လပိုင်း2020 okay ရပါတယ်ပြီးရင်26ရက်နေ့9လပိုင်း2020 okay လက်ခံပါတယ်ပြီးရင်ကျွန်တော်တို့က24ရက်နေ့9လပိုင်း2020အဲ့တော့ဒါဆိုရှင်ရေတက်ကံပြူတော့ပါဘူး။အားဒါဆိုရှင်ကျွန်တော်တို့ကတရနေ့ရှင်လာပိုင်း2020ရေတက်ကြည့်ပါ။ Okay လက်ခံပါတယ်။အားဒါတော့တကနေ့ရက်နေ့ရှင်လာပိုင်း2020 Okay ဒါလက်မခံတော့ပါဘူး။ဒါဆိုရှင်ကျွန်တော်တို့က30ရက်နေ့9လပိုင်း2020ရက်တက်ကြည့်ပါ။ဒါဆိုရှင်ကလက်ခံသေးပါတယ်။အခုဒီအားနဲ့ကိုရကျွန်တော်တို့ကဒီ name manager ထဲကနေပြီးတော့ထည့်ပြတဲ့သူပြပြနိုင်လို့လို့ကျွန်တော်တို့တွေကဒီကဒါလေးတွေကိုကျွန်တော်တို့တွေက database နဲ့မှလည်းထည့်ပြီးတော့လည်းသူပြလို့ရပါတယ်အခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာကိုနားမလည်သေးဘူးဆိုရှင်ထပ်ခါလုပ်နေပါတယ်ထပ်ခါလည်းလိုကြည့်လိုက်ပါအခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာကိုလည်းနားလည်မယ်လို့ထင်ပါတယ်အလိုပဲကျွန်တော်ချိန်ဆတင်ပါတယ်